Hello မင်္ဂလာခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့ပြောပြသွားမှာ deep page အကြောင်းဖြစ်ပါတယ် deep page မှာလာတော့စာ violation ပေါ့နော် intellectual property violation ပေါ့နော်ဒီ violation ဘာကြောင့်လာလဲဘယ်လိုကြောင့်လာလဲဆိုတော့ဥစ္စာတော့ကျွန်တော်ရှင်းပြပြီးတော့ပါပြီဒီဥစ္စာကျွန်တော်ဒီနေ့ဒီဥစ္စာကိုဘယ်လို fill လုပ်တော့မလဲဆိုတော့ဥစ္စာကျွန်တော်ပြောပြမယ်ပြီးလို့ရှိရင်ဒီ yellow color ဘယ်အချိန်ရောက်မှပြောင်းမလဲဆိုတော့ဥစ္စာလည်းကျွန်တော်ပြောပြတော့မှာနော်ဟုတ်ကဲ့ကျွန်တော်ဒီမှာ Kida Studio Final Kida Studio လာလိုက်မယ်လားလို့ကျွန်တော်ဒီဥစ္စာကိုကျွန်တော် fill လုပ်ဖို့ဆိုရင်ကျွန်တော်ဒီမှာ request နဲ့ water review ကျွန်တော်နေသွားရပါတယ်အခုကျတော့ဆို request နဲ့ water review ကျွန်တော် main menu ဖြစ်နေပါတော့ဒီ page owner ကိုယ်တိုင်က request ပို့ပြီးသွားရလားမသိဘူးเนาะဒါပေမဲ့သူဆို main menu ဖြစ်တဲ့အတွက်ကျွန်တော်နောက်တနည်းနဲ့ကျွန်တော် message တော့ပို့မှာပေါ့နော် request and water review ကို message တော့ပို့ရမယ် Facebook team ကိုအဲ့ဒါကျွန်တော်ဘယ်လိုပို့လဲဆိုတော့ဒီ video မှာကျွန်တော် step by step ကျွန်တော်ပြပေးမယ်ဟုတ်ကဲ့ဒီဥစ္စာမပို့ခင်ကျွန်တော်တစ်ချက်ပြောပြသွားမယ်ဒီ page မှာပြဿနာရှိတဲ့ဥစ္စာအားလုံးကရှင်းပြီးသွားပါပြီရှင်းပြီးသွားတဲ့အတွက်ကြောင့်ကျွန်တော်ဒီနေ့ပို့တာပေါ့နော်တကယ်နဲ့ကိုယ့်ရဲ့ page မှာအဲ့လိုမျိုးပြဿနာရှိရတာနဲ့ဒီဥစ္စာ request message တော့ပို့လို့ရှိရင်အလကားပါပဲအဲ့ဒါကြောင့်ကိုယ့်ရဲ့ page မှာရှိတဲ့ပြဿနာအားလုံးဖြေရှင်းပြီးမှတိုင်း request and water review မှာ message တော့ပို့နိုင်မှာနော်ဟုတ်ကဲ့ပြီးလို့ရှိရင်ကျွန်တော်ဒီ page ကိုဆိုရင်ကျွန်တော် part 1 မှာကျွန်တော်ရှင်းပြပြီးသားရှိပါတယ်ဒီ page က health checkup ပေါ့နော်ကျွန်တော် page ပြမယ်ဒီ page ကိုကျွန်တော် part 1 မှာ health checkup လုပ်တော့ပြီးပါပြီအဲ့ဒီ health checkup ရဲ့ video ကိုကျွန်တော် description မှာ link ချပေးခဲ့မှာအဲ့ဒါစင်တွားရောက်ကြည့်ရှုနိုင်ပါနော်ဟုတ်ကဲ့ကျွန်တော်ဒီနေ့ဥစ္စာတော့ဒီဥစ္စာ request and water review ကိုကျွန်တော်ဘယ်လိုမျိုးသွားမလဲဘယ်လိုမျိုး fill လုပ်သွားမလဲဆိုဥစ္စာတကယ်တော့ကျွန်တော်ဒီမှာfill လုပ်လို့ရှိရင်တော့ကျွန်တော်ဥစ္စာဒီဥစ္စာတော့လုံးဝပျောက်သွားမှာနော်ရက်60အတွင်းမှာဒီဥစ္စာတော့ပျောက်သွားပါရင်ဒါပေမဲ့ကျွန်တော် page quality မှာပေါ့နော်ဟုတ်ကဲ့မပြန်တော့ quality တစ်ချက်လာလိုက်မယ်ဗျpage quality မှာဒါတွေကြံခဲ့မယ်ပြီးလို့ရှိရင်ဒီ yellow color ကြံခဲ့မှာဒါကြောင့်ဘာလို့ကြံခဲ့မလဲဒီဥစ္စာကြံခဲ့လဲဘာမှဖြစ်ပေါ်တယ်ဒါပေမဲ့ဒီ page ကတော့ manage အောင်သွားမယ်ပြီးလို့ရှိရင်ဒီလောက်ရရှိတဲ့ဥစ္စာ normal ပေါ့နော်အားလုံးက normal ဖြစ်သွားမယ်ဒါပေမဲ့ page quality ဒီဥစ္စာအဝါအောင်ကြံခဲ့မယ်ဒီဥစ္စာကြံခဲ့မှာဒါကြတော့ဘယ်ချိန်မှပြောမလဲဆိုရင် page မှာတနည်းတိကျအောင်နော်ဒီဥစ္စာနောက်ထပ်အမားတွေမဖြစ်ဘူးဆိုရင်တော့တနည်းကြပါတနည်းကြမှာဒီ yellow color ပြန်အစင်းရဖြစ်တဲ့ဒီဥစ္စာအားလုံးပျောက်သွားခဲ့တယ်ပေါ့နော်ဒါပေမဲ့တချို့ page ဆိုရင်လည်း3လကြာတော့ပေါ့နော်ရက်ပေါင်း90တနည်းပေါ့နော်တချို့ page ဆိုရင်လည်းတနည်းကြာတယ်တချို့ page ဆိုရင်ရက်ပေါင်း90ကြာတယ်အဲ့ချိန်မှာဒီဥစ္စာ yellow color ပြောင်းမှာပေါ့နော်ဒါပေမဲ့အဲ့ဒီ fill လုပ်ပြီးမှအားလုံးလုပ်ပြီးသွားမှာပေါ့နော်တကယ် fill လုပ်လို့ဒီဥစ္စာဘာလို့မပြောက်လဲလူတွေပြောတဲ့အတွက်ကြောင့်ဒီဥစ္စာပြဿနာအရေးမကြီးပေါ့အတိကဒီမှာလာပြီးကြည့်ပါဒီဥစ္စာပျောက်သွားရင်ရပါတယ်နော်ဒီဥစ္စာပျောက်သွားမှပြီးလို့ရှိရင်ဒီမှာ on monetization ဆိုမှပြလာမှာနော်ဟုတ်ကဲ့ကျွန်တော်စကားအပေါ်ပြောနေကြပါတယ်ကျွန်တော်ဒီမှာ request နဲ့ water review ကျွန်တော်တစ်ချက်တော့ပို့လိုက်အောင်ပါနော်ဟုတ်ကဲ့ကျွန်တော်ဒီမှာဖွင့်ထားပြီးရှိပါတယ် the partner monetization policy issue ပေါ့နော်ကျွန်တော်ဒီဥစ္စာရှိပါတယ်ဒီပထမကျွန်တော်ဒီဥစ္စာကျွန်တော် screenshot ဆွဲမှာနော်ဒီဥစ္စာကျွန်တော် screenshot ဒီကနေကျွန်တော်တို့ DT ကိုဆွဲလိုက်ပါကျွန်တော်တို့ဆွဲထားပြီးသားရှိတဲ့အတွက်ကြောင့်မို့အချင်းချာဆိုတော့အတွက်ပေါ့နော်လာမလာပြီးကျွန်တော်ဒီမှာအခုနောက်တော့ကျွန်တော်ဒီ Facebook link ပေါ့နော် page ကိုပြန်သွားမယ် page ကိုသွားပြီးဆိုကျွန်တော်ဒီမှာလာမယ်ဒီ link ကိုကျွန်တော်တစ်ချက် copy ဆွဲလိုက်မယ်ဗျ copy ဆွဲမှပြန်မှဒီ partner လာမယ်လာပြီးကျွန်တော်ဒီမှာတဲ့ဘယ် link ဝင်နေမသိဘူးပြန်မယ်ကျွန်တော် link ထည့်လိုက်မယ်ထည့်ပြီးကျွန်တော်ဒီမှာအခုနောက်ကျွန်တော် screenshot ဆွဲပါဆိုတော့ဥစ္စာကျွန်တော် file တစ်ချက်ယူပြီးထည့်လိုက်မယ်ဗျကျွန်တော်ဒီမှာနော်ခုနဆွဲထားဥစ္စာကျွန်တော်အဲ့မှာဆိုတော့ကျွန်တော်ဒီထည့်လိုက်ပါမယ်ဟုတ်ကဲ့ကျွန်တော်ဒီပုံစံထည့်ပြီးဆိုကျွန်တော်ဒီမှာ send message ပို့လိုက်ရှင်ဒီ message ပို့လိုက်ရှင်အဲ့ဒီ Facebook team မှာလည်းကျွန်တော်တို့ Gmail မှာ message ပြန်24နဲ့အတွင်းမှာပို့လာတာရှိရတချို့ဆိုရင်48နဲ့အတွင်းမှာပို့လာရှိရတချို့ကျတစ်ပတ်မှလည်းပို့လာရှိရပေါ့နော်အဲ့ဒီမျိုးသူတို့လာပြီးကြည့်တယ်လာပြီးကြည့်တော့ကိုယ့် page မှာပြဿနာမရှိတော့အားလုံးကင်းရှင်းနေဆိုရင်တော့ဒီ page ကိုပြန်မယ်အဲ့ဒီအခုနကျွန်တော်ပြောတော့ဆိုဒီဥစ္စာပါနော်ဒီ intellectual property အားလုံးသူဖယ်ရှားပြီးမယ်ပြီးလို့ရှိရင်ဒီဥစ္စာ on monetization လုပ်ပြီးမယ်ပြီးရင်ဒီ page နဲ့ကျွန်တော် monetization အောင်ပြီးမှ page နဲ့အများကျွန်တော် share လို့ရပါတယ်เนาะကျွန်တော်ဒီဥစ္စာကိုကျွန်တော်အခုပို့လိုက်ပါမယ်ကျွန်တော် send ဆိုဥစ္စာနေလိုက်ပါမယ်ဒီနေ့ဒီ video မှာဒီလောက်ပါပဲကျွန်တော်အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်အကယ်လို့ဒီလိုမျိုးပြဿနာရှိလို့ရှိရင် fill ပို့လို့မရဘူးဗာမရဆိုကျွန်တော် contact လုပ်ပြီးလာပါကျွန်တော်အားလုံးလုပ်ပြီးတော့ပါမယ်เนาะဟုတ်ကဲ့ကျွန်တော်အားလုံးကိုကျေးဇူးတင်ပါတယ်